ေးရှားနိုင်ငံကိုအလုတ္တမတင်ပို့မှုရပ်ဆိုင်းထားရာကနေပြန်လည်တင်ပို့နိုင်ဖို့မလေးရှားနိုင်ငံဆိုင်ရာမြန်မာတယုံကိုအကြောင်းကြားထားပြီးမယ်ဝင်ကြီးဌာနဘက်ကပြန်လည်အကြောင်းကြားခြင်းမရှိသေးဘူးလို့သိရပါတယ်တမ်မဲ့အပြောင်းလဲကြောင့်ပြန်လည်အကြောင်းမကြားသေးတာဖြစ်တယ်လို့အလုတ္တမလူဝေမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအမြင့်တဲ့အတွင်းဝင်ဦးမျိုးအောင်ကပြောပါတယ်မိဂရိုတင်ကတော့အရင်တော့လက်ချိန်ရှိပြီလေအကြောင်းပြန်တာပေါ့နော်တို့မေးထားတာအမတ်ကအခုကတမကျက်လည်းအဖြစ်ဖြစ်သွားတော့ပေါ့နော်ပရမတ်တစ်ချိန်တော့ဟိုပရမတ်ဆောတဲ့ခါကျတော့ပြဿနာတွေကမပြီးသေးတော့သူကတော့အဲ့ဒါတော့မလွတ်တင်သေးဘူးလို့လာတစ်ချိန်တစ်ချိန်နော်ဒုတိယချိန်ကျတော့ဓမ္မနတာတွေပေါ့ဓမ္မနတာတွေရပြီးသားခလေးတွေခုနကသူတို့စီမှာဆို calling visa ခေါ်တယ်နော် calling visa ကြပြီးတဲ့ခလေးတွေကိုလွတ်ပိုးဆိုပြီးတော့တင်တာပေါ့နော်အဲ့ဒါတော့တာမကြီးဦးစောမြင့်လက်ထက်ကအခုကျတော့တာမကြီးဦးစောမြင့်နဲ့တာမကြီးဦးစိုးနဲ့ချိန်နဲ့ထပ်တော်မေးကြတယ်တာမကြီးတော့ရောက်တာမကြသေးတော့သူလည်းလေးလံနေအောင်ရပါတယ်ပေါ့နော်ဆိုတော့သူကျတော့ဟိုပြန်တော့မလာသေးဘူးပေါ့နော်ဟိုနိုင်ငံတိုင်းဦးကျန်တဲ့သဘောထားကိုမေးနေတာပေါ့လေသူကလည်းနော်သူ agency အတင်းချုပ်တရားနဲ့တင်ပြကြပါတယ်ဒါလေးရှိတ်ဆုတ်ခွင့်ပါညာဆိုပြီးတော့တင်ပြကြတာပေါ့နော်ဆိုတော့သူကလည်းဖွင့်နေပြန်ဒီသဘောထားလေးရတဲ့ပုံမှာအဲမူတည်ဆောင်ရဖို့အကျိုးစားနေတာပေါ့နော်နော်အဲ့တမျိုးလေးတော့လုပ်နေတာပေါ့မလေးရှားနိုင်ငံကိုအလုတ္တမတင်ပို့မှုပြန်လည်ခွင့်မပြုသေးသေးတရားမဝင်တွားရောက်မှုတွေကပိုပြီးကြီးထွားနေရလို့မြန်မာပြည်ပအလုတ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MOEAF အတွင်မှဦးကျော်ထင်ကျော်ကပြောပါတယ်ကျွန်တော်တို့တော့ဟိုတင်းလာနေကတော်တော်လေးစီကိုကျွန်တော်စားဖို့တာပေါ့နော်အဲ့စားတော့ရောက်သွားပြီကျွန်တော်ဒီတောင်အကြောင်းကြားလေးဒီနိုင်ငံတော်တိုင်းနိုင်ငံကနေပြီးတော့သက်သက်ရန်ဌာနကိုပဲဒီလမ်းအကြောင်းကြားမှာပေါ့ဤဌာနကနေပြီးကျွန်တော်တို့ညွှန်ကြားချက်တော်ခုဒီဘာမှမဝင်နေပေါ့ဒီနိုင်ငံတော်အဓိကဟိုဒီအဲ့တိုင်းဆက်ထားနေလေပို့ဆိုးတယ်အခုကြည့်လေတရားမဝင်နေတော့ရိုးရီးယားဘက်ကနေခိုးဝင်အဖမ်းခါကသူမနေကြဘူးဗီဇာလေးနဲ့အလဲတော့အလဲသွားပြီးဟိုမှာဥပစင်းနဲ့လောက်ချအဲ့လိုမျိုးတွေအစ်င့်နေရောက်ဝင်တယ်ကျွန်တော်ဒီလောက်ဆိုရင်ဟိုစိတ်ဖွင့်ပေးရမယ့်အချိန်နဲ့တော့ပို့ပြီးတော့ကြံ့ကြာနေပြီဆိုတော့အဲ့လိုလုပ်လေသူတွားနေတဲ့လူတွေကတော့တရားမဝင်လမ်းကြောင်းတော့တွားနေမှာပဲအဲဒီတရားမဝင်လမ်းကြောင်းကလည်းတိတိယောက်ကင်တွင်နေလားဆိုတော့မကင်တွင်နိုင်ဘူးလေနိုင်ငံတော်နေမှာမြန်မာနိုင်ငံကမလေးရှားနိုင်ငံကိုအလုတ်တပောင်းဆင်လုပ်မှုကို2016ခုနှစ်နှစ်ကုန်ပိုင်းကရက်ဆိုင်ခဲ့တာဖြစ်ပါတယ်။အဲ့လိုရက်ဆိုင်လိုက်ချိန်ကစလို့အခုချိန်ထိမလေးရှားနိုင်ငံတွားရောက်ဖို့အဆင်သင့်ဖြစ်နေတဲ့အလုတ်တပောင်း8000ကျော်လောက်အခက်အခဲဖြစ်နေတယ်လို့သိရပါတယ်ရှင်။